ပါရှင်မင်္ဂလာပါရှင်တုံးကြော်မတချင်းလေးလိုပဲပေါ့နော်တုံးကြော်မတချင်းလေးလိုပဲအချီလဲတိုးတယ်အနေလဲတိုးတယ်အချီလဲတိုးတယ်အနေလဲတိုးတယ်အချီလဲတိုးတယ်အနေလဲတိုးတယ်မသေးသေးဘူးကွယ်မျောတော်မူကြသည်ဩမမုန်းနေတော့ကျမအတီရုပ်တော်တော်လာပါသည်တုံးကြော်မလေးပါတီမဲရင်မာပါစီမြရင်မာပါစီပေးတော်စာရေးတော်စာရေးပေးတော်စာအရရကလာကြသည်အဲ့လိုပဲပေါ့နော်ချစ်တော်အမများချစ်တော်အကိုများချစ်တော်ညီမများချစ်တော်အန်တီများအကုန်လုံးပေါ့နော်ဝိုင်းဝန်းပြီးတော့ဆုတောင်းပေးကြတဲ့ဖခင်တရားဂုံကျေးဇူးကြောင့်ကျွန်မနေကောင်းတက်တာလာပါပြီလို့နော်လက်ကလေးရတော့နည်းနည်းလေးဒီလက်ကလေးရတော့နည်းနည်းလေးကိုေးလို့ဆန့်လို့ခက်နေသေးတယ်ပေါ့နော်နည်းနည်းလေးရောင်နေသေးတယ်ပေါ့ဒီနားလေးမှာတော့အဲ့လိုလေးဖြစ်နေပါသေးတယ်လို့အမတို့စိတ်ပူနေကြမှာဆိုလို့ကျွန်မဒီ like ကလေးကိုတက်လာတာပါနော်ဘာဖြစ်လို့တက်လာတာလဲဆိုတော့ကျွန်မကပြီးခဲ့တဲ့ကြာသာပတိနေ့မှာကျွန်မစေးုံတက်လိုက်ရတယ်ပေါ့နော်ကြာသာပတိနေ့မှာကျွန်မကဒီစနေတနင်္ဂနွေမှာရောင်းမဲ့ပစ္စည်းတွေကိုအကုန်လုံးပြင်ဆင်ထားပြီးသားလည်းဖြစ်တယ်ပေါ့နော်အဲ့တော့ကျွန်မစေးုံတက်လိုက်ရတဲ့အချိန်မှာကျွန်မရဲ့ချစ်တော် customer များနေပြီးတော့မှလုံးဝကိုပေါ့နော်ဟင်းပွဲတွေကိုမစားလိုက်ရတာဖြစ်တယ်တော့ပေါ့နော်ဒီတစ်ပတ်တော့စားဖြစ်အောင်စားပြရစီလို့ပြောကြတဲ့ခါကျတော့ကျွန်မအမကြီးဒေါ်ဝမ်းဝိုင်းကြီးဂျူးပဲပုတ်ကြော်ကကြာသွားတာကုန်ပါပြီရှင်เนาะကုန်ပါပြီကျွန်မအဲ့ဒါလေးကိုရောင်းပေးတာလဲတော်တော်ကြီးကိုကြာသွားပါပြီเนาะအမမာထားလဲမရတော့ပါဘူးပစ္စည်းလဲမရှိတော့ပါဘူးเนาะအမအဲ့တော့ကျွန်မချစ်တဲ့လူတွေကိုကဲဘာလို့ပေးမလဲဆိုတဲ့ဟာပေါ့เนาะကျွန်မကိုဝိုင်းဝန်းဆုတောင်းပေးကြတဲ့တယောက်ချင်းစီတယောက်ချင်းစီတိုင်းကိုကျေးဇူးအများကြီးတင်ပါတယ်အားပေးချစ်ခင်ကြတဲ့အပေါ်မှာပေါ့เนาะတကယ့်ကိုမေတ္တာစိတ်နဲ့ကျွန်မကိုချစ်တဲ့လူတွေအများကြီးကိုတွေ့လိုက်ရတာဖြစ်တဲ့အတွက်ကျွန်မအရန်ကိုခွန်အားရရှိပြီးတော့မှကျွန်မအခုလိုမျိုးပေါ့နော်နေကောင်းနေဆိုတဲ့အကြောင်းကိုချစ်တော့ကျွန်မရဲ့ချစ်တော့ကျွန်မရဲ့ fan တွေကျွန်မရဲ့ customer တွေချစ်တော့အမတွေချစ်တော့အတော်တွေအကုန်လုံးကိုပြကြင်တာဖြစ်တဲ့အတွက်ကျွန်မဒီ like ကလေးကိုလွှင့်လိုက်ရခြင်းဖြစ်ပါတယ်ဒါကြောင့်မို့ပေါ့နော်အခုပေါ့နော်ညီမလေးရေဇီးသီးလေးရရောက်ပါပြီဒါကြောင့်မို့ညီမလေးရှီရနေပြီးတော့မှအဲ့ဒီမှာကျွန်မနေပြီးတော့မှဒီဇီးစွာဆိုတဲ့ညီမလေးရှီရနေပြီးတော့နှစ်တိုင်းနှစ်တိုင်းကျွန်မလေးပင်ဇီးသီးလေးတွေမာစားတယ်ပေါ့နော်ဒါပေမဲ့ကျွန်မအခုမာလိုက်တာပေါ့နော်လုံးဝကိုတအိတ်ကြီးမာလိုက်တာပေါ့မာလိုက်တဲ့ခါကျတော့မနေ့ကရောက်ခဲ့တဲ့ခါကျတော့ကျွန်မချစ်တဲ့လူတွေကိုဝေမျှပြီးတော့မှစားစေခြင်းနဲ့စေတနာပေါ့နော်သူ့ရဲ့ဇီးသီးလေးကအရန်ကောင်းတဲ့ခါကျတော့ကျွန်မဒါလေးကိုဒီဇီးသီးလေးကိုပေါ့နော်တပူကို9,000နဲ့ကျမရောင်းပေးမယ်ကျမဘူးလေးနဲ့ထည့်ပြီးတော့လေအဲကျမဒီလိုဘူးလေးနဲ့ထည့်ပြီးတော့မှတပူကို9,000လုံးလေးနဲ့အဲကျမသူ့ရှီကနေဝယ်တာပေါ့နော်သူ့ရှီကနေဝယ်တာကြီးကို9,000ပေးရှိပါတယ်အဲဒလီကကကျမဒီကိုအိမ်အရောက်ပို့တာဖြစ်တဲ့အတွက်10,000ခွဲပေးရပါတယ်ကျမအဲ့ဒါလေးသူ့ရဲ့အရင်းကိုအဲ့လောက်ရှိပါတယ်နော်ဒီမှာရှိတဲ့ညီမလေးကိုမေးကြည့်လို့ရပါတယ်နော်ကျမအဲညာမပြောပါဘူးရှင်ဒါကြောင့်မို့အဲ့ဒီဟာလေးကိုဒါမှကျမအခုပေါ့နော်ဘာဖြစ်လာလဲဆိုတော့ပိုတက်ဆေးတွေအရန်ထိုးတဲ့ခါကျတော့အရန်အိတ်ချင်တာဖြစ်နေရပါတော့အမြဲတမ်းအိတ်ချင်နေအခုလဲကျွန်မမနေနဲ့ရေမိုးချိုးပြီးတော့မှကျွန်မမနေနဲ့ကိုကျွန်မဒီလိုက်ကိုလွှင့်တာပါတော့အဲဘာဖြစ်လဲဆိုတော့ကျွန်မအရန်တော့အိတ်ချင်နေတာဖြစ်တဲ့အတွက်မျက်လုံးတော့အရန်ညောင်းနေပါတော့ဒါကြောင့်ခဏလေးတော့ကျွန်မပိုတက်ဆေးရဲ့ဓာတ်တွေကမပြေသေးတဲ့ခါကျကျွန်မအိတ်ချင်တယ်လို့တော့ဖြစ်နေတယ်ပါတော့အဲ့လားလေးတော့နားလည်ပြီးပါနောက်တစ်ခုကတော့ပေါ့နော်ဒီဥစ္စာကပေါ့နော်ကျမဘာဖြစ်လို့ဒီမှာရောင်းတာလဲဆိုတဲ့ခါကျတော့ဒီဇီးသီးလေးကိုကျမရှိတဲ့လောက်လေးဝင်မြပေးချင်ပါတယ်တပူကို9,000ကျပ်နဲ့ပါအဲမနေ့ပြန်ပို့လို့ရတဲ့လူကိုမနေ့ပြန်ပို့ပါမယ်အဲတကယ်လို့ဟိုကလုံးလို့ရှိရင်တစ်ဘက်ခါပို့ပါမယ်မနေ့ပြန်ဒါမှမဟုတ်တစ်ဘက်ခါပေါ့နော်အဲ့ဒါလေးကိုလည်းကျမပို့ပါမယ်ရှင်အဲ့လိုလေးပေါ့နော်အဲ့တော့ဒီရလေးကတော့တပူကို9,000ပါနောက်တစ်ခုကတော့မိုဟင်ကအနစ်ကိုလည်းကျမကဒီတစ်ပတ်မှာပေါ့နော်လှုပ်ထားတာဖြစ်တဲ့အတွက်မိုဟင်ကအနစ်ကလေးကိုလည်းကျမဒီတစ်ပတ်မှာ18,000နဲ့ရောင်းပေးมาဖြစ်ပါတယ်เนาะ18,000နဲ့ရောင်းมาဖြစ်တဲ့အတွက်ဟုတ်ကဲ့ပါအမတို့ကြီးကျမဘာမှမလုပ်ဘူးဒီနေ့လေးချင်းမောင်ကြော်နဲ့ငရုတ်သီးအနစ်လေးပဲကျမကကိုယ်တိုင်မလုပ်ခဲနဲ့ကလေးတွေကိုဘေးကနေပါထက်နဲ့ထိုင်ပြီးတော့มาကျမ recommend ပေးပြီးတော့มาလှုပ်တာပါเนาะဒီနေ့ကတော့
အဲ့တော့ဒါလေးကမုတ်ဟင်းကအနစ်ကတော့တပေါင်းနဲ့8000မှာတပတ်ခါပို့ပါမယ်မအားလို့မနေ့ပြန်တနင်္လာဆိုတော့အင်ကာနေ့ပို့မယ်တကယ်လို့တနင်္လာနေ့မီတလောက်ပို့မယ်တနင်္လာနေ့မမီတဲ့ဟာတွေကိုကျွန်မအင်ကာနေ့ပို့ပါမယ်ဒါကြောင့်အမတို့မာယူမယ်ဆိုရင်မာယူလို့ရတဲ့ဟာလေးကိုပြောပြပါရနော်ဒါလေးကတော့ဒီဟာလေးကတပေါင်းနဲ့8000မုတ်ဟင်းကအနစ်ထုတ်ပါကျွန်မရဲ့မုတ်ဟင်းကအနစ်ထုတ်လေးကိုတော့စားပြီးတဲ့လူတိုင်းကသိတယ်နော်ဒါလေးကတော့တပေါင်းနဲ့8000မှာနောက်တစ်ခုကတော့ကျွန်မကိုပေါ့နော်အမရေကျွန်မနဲ့ကျွန်မခောက်ဆွဲနဲ့မြစ်ချင်ခောက်ဆွဲစားတဲ့လူတွေပေါ့နော်မြစ်ချင်လေးကိုလော်ပြီးတော့မှရောင်းပေးပါဆိုလို့ကျွန်မဒီနေ့မီးသွေးနဲ့တနေကုန်ဒါလေးကိုခလေးတွေကိုလော်ခိုင်းပြီးတော့မှကျွန်မချက်တဲ့လူတွေကိုတကယ်ကတော့ဒီဥစ္စာလေးတပူးကိုပေါ့နော်သူ့ရဲ့တန်ကြီးကတော့ကျွန်မတပေါင်းချက်ရောင်းတာကိုဒီနေ့မှကျွန်မ9000ချက်နဲ့ကျွန်မအထူးဈေးနဲ့ရောင်းပေးမှဖြစ်ပါတယ်ဒါလေးကတော့မြစ်ချင်မှာမြစ်ချင်လော်ပါအစင်သိအမတို့အိမ်မှာဒီဥစ္စာလေးကိုပင်စိမ့်လေးခတ်ငုပ်သီးစိမ့်လေးခတ်ပြီးတော့မှပေါ့နော်ပြန်ပြီးတော့မှလော်စားလို့ရှိရင်လည်းမြစ်ချင်လော်အနေနဲ့စားလို့ရတယ်ဒါမှမဟုတ်ဘဲနဲ့ခောက်ဆွဲနဲ့လည်းစားလို့ရတယ်ထမင်းနဲ့စားမယ်ဆိုလို့ရှိရင်အမတို့အဲ့ဒီထဲမှာပစုံလေးထက်မြစ်ချင်ပင်စိမ့်လေးထက်ငုပ်သီးစိမ့်လေးအုပ်ပြီးတော့မှစားမယ်ဆိုလို့ရှိရင်တော့ဒါလေးကမြစ်ချင်တော်လေးတိတ်ကောင်းလာတယ်เนาะဒါလေးကိုမြစ်ချင်အဝါမရဘူးလားလို့အမြဲတမ်းမင်းနေကြလို့ကျွန်မဒီနေ့တော့ဒါလေးကိုရောင်းပေးခြင်းလို့ပါအများကြီးတော့မရှိဘူးဒါလေးကဘူး20 30ပဲရပါမယ်ဒီနေ့လော်ပေးထားတာပေါ့เนาะဒါလေးကလည်းတဘူးကို9000နဲ့ပဲရောင်းပေးမယ်เนาะကျွန်မဒါလေးကတထောင်ရောင်းတာပါ9000နဲ့ရောင်းပေးပါမယ်ဒီနေ့မှာเนาะနောက်တစ်ခုကကြတော့ကျွန်မရဲ့ပေါ့เนาะငရုတ်တီအနစ်ဒါလေးကိုကျွန်မပြောချင်ပါတယ်ဒီငရုတ်တီအနစ်ကလေးကဘာလဲဆိုတော့ပေါ့เนาะကျွန်မဒီဟာလေးကိုကိုယ်တိုင်းပေါ့เนาะကိုယ်တိုင်းလုံးဝအဲ့လိုမျိုးလှုပ်ထားတဲ့ခါကြတော့ဒီဥစ္စာဒီအမတို့စားကြည့်ပါအင်မတန်ကိုအမတို့ထမင်းဖြူလေးနဲ့ပဲနယ်စားနယ်စားဒါမှမဟုတ်ခောက်ဆွဲကိုပြုတ်ပြီးတော့မှခောက်ဆွဲနဲ့နယ်စားနယ်စားစက်တာတော့အရန်စက်ပါတယ်သူကပြီးလို့ရှိရင်အမတို့အသားငါးနဲ့ပေါ့နော်အသားတွေငါးတွေကိုပြုတ်ပြီးတော့မှဒါမှမဟုတ်ဒီဥစ္စာနဲ့တခါတည်းရောပြီးတော့မှအမတို့ချက်စားမယ်ဆိုလို့ရှိရင်လည်းအရန်ကိုအရတာကစက်မယ်စိတ်မယ်အဲဟွာကြောက်ရဲ့အရတာရမယ်အဲ့ဒါလေးကိုရပါမယ်ဒါလေးကိုလည်းကျွန်မဒီနေ့မှအထူးစပယ်ရှယ်နေနဲ့ထားပေးပါတယ်ဒါလေးကလည်း16ခုပဲရပါမယ်เนาะ16ခုပဲရပါမယ်အများကြီးရပါဘူးအဲ့ဒါလေးကတော့တထောင်နဲ့3000ပါရှင်ဒါလေးကတော့တထောင်နဲ့3000ပါเนาะ16ခုပဲရပါမယ်เนาะဒါလေးကတထောင်နဲ့3000ပါဒီလိုမျိုးငွေုပ်ဒီအနစ်ပါเนาะဒါလေးကိုလေ special လုပ်ထားတာအမတို့ထမင်းဖြူလေးနဲ့လည်းနေစားလို့ရတယ်ပြီးကျမပြပေးမယ်နော်ထမင်းဖြူနဲ့လည်းနေစားနောက်တစ်ခုကချင်းမောင်ကျော်ချင်းမောင်ကျော်အရန်မင်းနေကြလို့ပြီးတဲ့ခါကျတော့ဆီးဖူလာဘာညီမလေးရလေရတဲ့အဝေးပို့ပေးတယ်ရှင်ကိုယ့်တီကိုအနစ်လားပြဆိုတော့ကိုယ့်တီကိုအနစ်မဟုတ်ကိုကိုလွင်ရေကိုယ့်တီကိုအဖက်နဲ့လည်းတုတ်စားလို့ရတယ်သူကလေ Chinese paste ကိုအခြေခံပြီးတော့မမချက်ထားတာကိုယ်တိုင်ချက်ထားတာပါနော်နောက်တစ်ခုကကျတော့ဗာလဲဆိုတော့လေနောက်တစ်ခုကကြတော့ဘောနော်ဗာလဲချင်းမောင်ကျော်ချင်းမောင်ကျော်ကဘာဖြစ်လို့ကျော်ဖြစ်သွားတာလဲဆိုတဲ့ခါကြတော့ဆီးဖူလာပါညီမလေးကမရေးတဲ့အမမာထားတဲ့ပစွန်ကျော်လေးတွေရောက်ပြီးတဲ့ဆိုတော့လေကဲဘောနော်ကိုနေမကောင်းဖြစ်တာနဲ့ကိုရဲ့ဖောက်တယ်တွေအကုန်လုံးလဲရောင်းရတာသူတို့လဲကျမမာထားတဲ့ပစ္စည်းလေးတွေကိုအဲ့လိုဖြစ်တော့ကဲညီမလေးလာပို့လိုက်မဒီနေ့ချင်းမောင်ကျော်လိုက်မယ်ဆိုပြီးတော့မှကလေးတွေကိုချင်းမောင်တွေပိုင်းအကုန်ချွေခိုင်းလုတ်ခိုင်းပြီးတော့ကျမဘေးကနေထိုင်ပြီးတော့မှစီမံပြီးတော့မှချင်းမောင်ကားလေးနဲ့ဘောနော်ကြော်ထားတာချင်းမောင်ကြော်ပါအဲ့ဒါကြောင့်မို့ဒီချင်းမောင်ကြော်ကပစွန်ကြော်လေရခိုင်ကလာတဲ့ white ပစွန်နဲ့ကြော်ထားတာပဲပစွန်လေးတွေကိုစိတ်ရှည်လက်ရှည်အမီးဖြတ်ပြီးတော့မှကြော်ထားပေးတာဖြစ်တယ်ဒီဟာလေးကတော့တပူးကို10000နဲ့ပဲရောင်းပေးมาဖြစ်ပါတယ်เนาะ10000နဲ့ပဲရောင်းပေးมาဖြစ်ပါတယ်အဲ့ဒါလေးကိုကျွန်မတိတ်တိတ်ချာချာလေးချင်းမောင်ဒီထဲမှာဘယ်လောက်သားပါမလဲဆိုတော့20သားလောက်ပါပါမယ်เนาะ20သားလောက်ပါပါမယ်တကယ့်ကိုပစွန်နဲ့ပစွန်နိုင်ချင်းနဲ့ခတ်လိုက်တိုင်းပါပစွန်နိုင်ချင်းနဲ့ကြော်ထားပေးတာဖြစ်ပါတယ်เนาะနောက်တစ်ခုကကြတော့ကျမကစိတ်မွားအဆက်ကျော်စိတ်မွားအဆက်ကျော်18000ပါစိတ်မွားအဆက်ကျော်18000ပါနောက်အသားဓုကျော်အသားဓုကျော်မျောနေတဲ့လူတွေလည်းကျမကျော်ပေးလိုက်တယ်အသားဓုကျော်လေးကတော့9000ပါရှင်ဒါလေးကတော့9000ပါနော်ဒါလေးကတော့9000ကျပ်ပါနောက်တစ်ခုကတော့ဗာလဲဆိုတော့ငရမ်းချောက်ကျမရဲ့ငရမ်းချောက်လေးကိုပြီးခဲ့တဲ့ဘက်ကမရလိုက်တဲ့လူတွေကိုကျမကအခုပေါ့နော်ဒီဟာလေးဟိုထပ်ပြီးတော့มาဖုတ်ထားပါတယ်အဲ့တော့ကျွန်မဒါလေးကိုလည်းပြချင်ပါတယ်ပြီးငရုတ်နှစ်ကလေးကိုလည်းကျွန်မပြချင်နောက်ဇီးသီးရတော့လေအရာချို့တော့လေးပင်ဇီးသီးပေါ့နော်လေးပင်ဇီးသီးတကယ်ကိုကောင်းတာပေါ့နော်အဲမနေ့ပြန်ပို့တဲ့ဟာကအခုပေါ့နော်ဖုန်းနံပါတ်လိပ်စာပို့ထားရင်မနေ့ပြန်ပို့မယ်ဒါမှမဟုတ်တစ်ပတ်ခါပို့မယ်ပေါ့နော်အမတို့အဲ့မှာလိုချင်တဲ့ဟာလေးကိုဒီနေ့ကတော့
ဒီမှာအချောက်ချမ်းလေးတွေကိုရောင်းပေးတာဖြစ်ပါတယ်အသားဓုကြော်ကတော့9000ပါနောက်တစ်ခုကစိတ်လက်ဖက်ထောင်းစိတ်လက်ဖက်ထောင်းလိုချင်တဲ့လူတွေအတွက်စိတ်လက်ဖက်ထောင်းကတော့1000ခွဲပါနောက်တစ်ခုကစိတ်မွှစီစံစိတ်မွှစီစံလိုချင်တဲ့လူတွေအတွက်ကစိတ်မွှစီစံကတော့ခါတိုင်းလိုပဲ2000ဈေးပါနော်။နောက်ငံပြားရေငံပြားရေလိုချင်မြချင်းတော့လိုချင်တဲ့လူပြောပါရှင့်ဒီမှာကျွန်မပြမယ်နော်။ကျွန်မရဲ့ငရမ်းချောက်ကိုကြည့်ငရမ်းချောက်ကဒီလိုလေးတွေပါ။အမတို့ကြိုက်တယ်လို့စီစိမ်မှာကျွန်မကတော့ဒါအဲအမတို့စီစိမ်ကြီးမထည့်ပေးလိုက်ဘူးလွတ်ပဲနော်။အဲ့တော့ဒါလေးတွေကိုငရမ်းချောက်ကိုဒီလိုလေးစွာလိုက်လို့ရှင့်ကျွန်မရဲ့ငရမ်းချောက်ကလေးကြည့်ပါ။လုံးဝမငံပါဘူးအရန်စားကောင်းပါနော်။ဘယ်ဟာစားကောင်းပါလဲ။အញ្ញာချောက်ကငံလည်းမငံပါဘူးရှင်ဒီလိုအကောင့်လေးတွေကိုတေချာလေးထုပြီးတော့ပါကျမတို့နော်အေးနီးအေးအေးနဲ့ချာกินထားပေးတာပါဒါကတော့ငញ្ញာချောက်ကတော့2000ခွဲပါအမတို့နော်မုတ်ဟင်းကအနစ်ကားတဲ့ရေနွေးဘလောက်နဲ့ပြန်ချက်ဆိုတော့ရေတန့်ဘူး1လီတာခွဲညီမလေး1လီတာခွဲပါနော်ပြီးတော့ဒီမှာငရုတ်တီအနစ်ကိုကျမပြမယ်အဲ့ငရုတ်တီအနစ်ကိုဒီလိုလေးယူပြီးတော့မှထမင်းနဲ့အနေစားနော်ထမင်းနဲ့နဲ့တိုက်ကောင်းတော့လက်ကတက်တာရောရမရေတော်တော်เนาะတော်တော်တက်တာရောပါပြီလက်သားလေးချောင်းမဲတန်တာပါဒါမဲ့အားတော့အရန်ပြူလို့မရသေးတော့လေကျွန်မအဲ့လိုလေးတော့ပြပါမယ်เนาะမအားလို့စိတ်ပူနေမှာဆိုလို့ကျွန်မတက်လာတာပါအမလို့เนาะပြီးတော့ဒါလေးတွေကျွန်မကြည့်အဲ့ခုနကကျွန်မပြရတဲ့ငရုတ်ဒီအနစ်ကိုအဲ့ဒီလိုထမင်းနဲ့နယ်စားလဲရတယ်ခောက်ဆွဲနဲ့နယ်စားလဲရတယ်ဒီလိုလေးစားအရန်ကောင်းပါတယ်တကယ်ဘူးအဲ့ဒီဦးဒီအနစ်ကိုအမတို့စားပြီးသွားတဲ့ခါကျတော့လေလုံးဝအိမ်မာလေးအိမ်ဆောင်ရင်းလေးဖြစ်သွားမှာအရန်ကောင်းတာနော်အရန်ကောင်းတာပါနော်ဟုတ်တယ်မဟုတ်ဘူးမျက်လုံးကလေဒီနေ့ဆိုပို့စိုးတယ်ဘာလို့ဆိုကျမလေးပို့တက်စေးတောက်ထားတော့လေမိတ်ပဲမိတ်ချင်တယ်မျက်လုံးကမဖွင့်ချင်ဘူးဒါမဲ့ကျမဒီ like ကလေးကိုလွင့်ချင်လို့တာဟာဟိုမျက်လုံးဟိုစူးစားဖွင့်ပြီးတော့မှဟိုလောက်တာနော်အမင်းပကံလေးဟိုတဲ့ဘူးလေးကွယ်နေ။အော်ဟုတ်ပြီညီမလေးဒီမှာ။နော်။အဲ့တော့ဒီမှာ။ဒါလေးကငရမ်းချောက်ကလေးနဲ့လေ။ကျမရဲ့ငရမ်းချောက်လေးနဲ့ဒါလေးနဲ့ပဲဟင်းမချက်ချင်တဲ့လူအဲ့လိုစား။ဟမ်။အဲ့လိုစားတက်ကောင်းတာနော်။စူပန်ဝန်ကိမင်္ဂလာပါ။နော်ကျေးဇူးတင်ပါတယ်နော်။ချစ်ပေးကြပြည်အနားယူတဲ့ကျမဒါလေးကလက်ပြန်သုံးဖို့တပတ်ခါပို့မှာ။ဟာလေးတွေပေါ့နော်။ဈေးတီးရတယ်ကျမကိုပေးချင်တာဖြစ်တဲ့အတွက်เนาะငံပြာရေးရတော့ 8,500 ပါရှင်ငရမ်းချောက်က30သားပါပါတယ်ညီမလေး30သားအပြည့်ပါတယ်เนาะ30သားအပြည့်ပါပါတယ်ဒီမှာเนาะဒီလိုပါเนาะညီမလေးတို့အဲ့ဒီမှာဟိုပါလုပ်ပြီးတော့မှအစီလေးစိန်ပြီးတော့ကြိုက်တလောက်လေးစိန်ပြီးတော့စားပါเนาะညီမလေးပို့တဆေးတောက်ပြီးတော့ဘယ်နေ့မှရင်ဘယ်နေ့ပို့မှာလဲဆိုတော့ညီမလေးမနေ့ပြန်ပို့မယ်မနေ့ပြန်ပြီးတော့ပို့မယ်မနေ့ပြန်ပြီးရင်တစ်ပတ်ခါပို့မယ်နော်ဟုတ်ကဲ့ပါဟုတ်ကဲ့ပါရှင်ကျေးဇူးပါမမလာမြင်ရေနော်ကျေးဇူးတင်ပါတယ်ဖေရတရားလည်းမမိတ်ပါဘူးနော်အပြင်းမာတဲ့အမကပို့ချောတယ်နော်ဟုတ်တယ်ကျေးဇူးပါနော်အဲ့တော့ဒါလေးကိုခုနကျွန်မပြောလို့ကျွန်မလက်လေးနဲ့ပဲနိုင်ရတော့မနော်အဲ့ဒါလေးကိုဒီလိုလေးနဲ့အရန်နဲ့ခောက်ဆွဲနဲ့စားလဲအရင်အရသာရှိရနော်အဲ့အနစ်ကလေးကိုစားကြည့်ပါအမတို့အတန်းကားနဲ့လဲစားနော်ကိုဘကူအပေါ့ငံကြိုက်တယ်လို့မြည်ပေါ့နော်ကျမထမင်းနဲ့စားတော့ကျမကတော့အနေတော်ပဲနော်အနေတော်ပဲဟုတ်အဲ့လေးကိုကျွန်မပြောလို့ငရမ်းချောက်ကလေးနဲ့နော်ငရမ်းချောက်ကလေးနဲ့စားပါအရန်ကောင်းပါတယ်တတော်ကြီးကိုကောင်းပါတယ်နော်အရသာကိုရှိနေရောပဲအဲ့လိုလေးပေါ့နော်အဲ့တော့မမတို့အခုဒါလေးတွေကိုဖုန်းနံပါတ်3996446 6ကိုလည်းဆက်သွယ်ပြီးတော့မာယူလို့ရတယ်လို့ကျွန်မရဲ့ Messenger မှာလည်းမာယူလို့ရပါတယ်။ဟိုငါအနေနဲ့ချင်မောင်ကြော်လိုချင်တယ်တဲ့။မြင့်မို့ရေး Page Messenger မှာလာပြီးတော့လာပြောပေး Messenger ကိုမလာတတ်တဲ့လူတွေကဖုန်းနံပါတ်3996446 6ကိုဆက်သွယ်ပါ။ဇီးသီးအနစ်ထုတ်တယ်ဇီးသီးအနစ်ကမလောက်ရသေးဘူးဒီကဇီးသီးမဟုတ်ဘူးငရုတ်သီးအနစ်နော်ငရုတ်သီးအနစ်က13000ပါရှင်13000ပါเนาะကျမတရားလင်းဒီနေ့သူ့ရဲ့ကုန်ကြမ်းစိတ်ကိုတွက်ပြီးတော့ပဲကျမရောင်းပေးတာเนาะအဲ့ငရုတ်သီးအနစ်ကိုကိုယ်တိုင်လှုပ်ထားတာပါအရန်ကောင်းပါတယ်ခောက်ဆွဲနဲ့ပဲနေစားစားဂျုံခောက်ဆွဲလေးကိုပြုတ်လိုက်ဟင်ဟိုပါလဲကလေးတွေတယောက်လောင်းဟဲ့
那哪里风啊哪里嘛打到风抓杯哦。Hello? 好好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 好ငရုတ်တီအနစ်ကတောင်းတုံးတော့မှာနောက်တစ်ခုကခောက်ဆွဲနဲ့စားတဲ့ငရုတ်တီစီကြောငရုတ်တီစီကြောလေးရတယ်တတောင်းမှာနော်ငရုတ်တီစီကြောကတော့တတောင်းမှာရှင်ဒါလေးကငရုတ်တီစီကြောလေးတတောင်းမှာရှင်နောက်အသားဓုကြောလေးကတော့9000မှာအသားဓုကြောလေးက9000မှာနော်ငရမ်းကြောက်ဖို့က2000ခွဲပါရှင်ဒါလေးကလေဒါလေးကတော့အာဘာလဲမုတ်ဟင်းကအနစ်ပါ18000ပါရှင်ကျမရဲ့မုတ်ဟင်းကနေအခုလောက်ထားတာအထုပ်90ပဲရပါမယ်နော်ဒါလေးအထုပ်90ပဲရပါမယ်ရှင်ပြီးတော့အစိမ့်မုံတို့အလော်မုံတို့အဲ့ဒါတွေကတော့ခါတိုင်းရောင်းနေကြတယ်ကတော့ယူလို့ရပါတယ်နော်ယူလို့ရပါတယ်ရှင်နော်ကဲအဲ့တော့အမတို့အာဖုန်းနံပါတ်လိပ်စာအတိအကျပေးပြီးတော့မှာပါမနေ့ပြန်ပို့လို့ရတဲ့လူတွေကိုပို့ပါမယ်မနေ့ပြန်ပို့လို့ရတဲ့လူတွေကိုတပတ်ခါပို့ပါမယ်ရှင်နော်အဲ့လိုလုပ်ပေးပါမယ်နော်အရန်စားကောင်းတော်လေးပါအင်မတန်အရသာရှိတော်အင်္ဂယုတ်ဒီနှစ်ကတကယ်ကိုကောင်းတာတကယ်အပေါ်မပြောကျမအခုစားခရွေးကိုတွေ့နေရပဲအဲ့လိုလေးနော်နေကောင်းကျမအောင်ဆုတောင်းမေးကြတဲ့တယောက်ချင်းစီတိုင်းကိုလည်းကျေးဇူးတင်ပါတယ်ကျမကိုတည်မေးကြတဲ့ဖုန်းနဲ့တော်လကောင်းစာနဲ့တော်လကောင်းမက်ဆေ့နဲ့တော်လကောင်းကွန်မန့်မှာရေးပေးကြတဲ့အမတွေကိုတွေညီမတွေဦးလေးတွေအကုန်လုံးကိုလည်းတယောက်ချင်းစီတယောက်ချင်းစီတိုင်းကိုတကယ်ကိုရင်ထဲကလိုက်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 အဲမနော်ကျေးဇူးတင်ပါတယ်ကော့တောင်းပို့လို့ရလားဆိုတော့ဒေါ်လာဒေါ်ထွေးလိုက်ရင် Raya Expect ရောက်လားရောက်ရင်တော့ကျွန်မပို့ပေးမယ်ရှင်မကွေးရဆိုတော့ကျွန်မ Raya Expect နဲ့ပို့ပေးပါတယ်နော်နေရလူတွေတော့ Raya Expect နဲ့ပို့ပေးပါတယ်ပို့ပေးပါတယ်နော် Mission Over မှာနော်ဒီနေ့ပဲကျွန်မ9000နဲ့ရောင်းပေးတာပါဒါတစ်တောင်းရောင်းတာပါနော်ညချင်းတီလိုမျိုးလိုချင်တဲ့လူကတော့ဒါကတော့8000ပါဒါကတော့8000ပါနော်ကဲပြီးတော့ဒါလေးကငယုံနဲ့နောက်တစ်ခုကစိတ်လက်ဖက်ထောင်ဒါလေးကတော့စိတ်လက်ဖက်ထောင်ပါဒါလေးကတော့တထောင်ခွဲပါစိတ်သားနိုင်ခြင်းပါပါတယ်နော်အမတို့အစားပေါ်ထားပေးတယ်အစိမ့်ရတာကိုလှုပ်ထားပေးတယ်အမတို့ကိုယ့်ဘာကိုစိတ်ကြိုက်တုပ်စားလို့ရတယ်နော်ကျေးဇူးပါရှင်ကျေးဇူးပါနော်แต่อ่ะสออราเล่เลยยังตะเนยสรว่าจม่ามัดไล่ออกมาไลค์เกลีโอฉะกွ่นปิ้วบ่าเนาะแกอารมณ์แม้เจซุบ่ามิงลาชีเดนี่เลยဖြစ်ပါစေเนาะจม่าฉิบไปจ้าได้ตะหยอกชิ้นสีไดงโตะเกยโกโหเจซุอุปการะเต็มิบ่าเด้ลูกเนาะยางกงก็တော့ไอ้ย่างงวยฉิบ่าเนยอ่ะลูกดิก็တော့งวยจูล้วยอ่ะบ่าเลยရှင်เนาะงวยจูล้วยมาโปดอ่ะบ่าเนาะแกเจซุติมมาเด้